ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးချင်တာကတော့ကျွန်တော်တို့တူစာကာကထုတ်တဲ့ Breast Cutter GK35 ဇီးရောင်လေးပဲဖြစ်ပါတယ်ကျွန်တော်တို့ဒီတူစာကာမြေဖြက်ဆက်ရဆိုလို့ရှိရင်တော့ကျွန်တော်တို့လူရိုင်းကြိုက်တဲ့မြေဖြက်ဆက်ထဲမှာတော့ပါတယ်အယောင်အဆုံမြေဖြက်ဆက်ထဲမှာလည်းပါတယ် GK35 လေးရပါတော့သူ့အသားချက်ကတော့ကျွန်တော်တို့ဒီနှိုးရလည်းလွယ်တယ်လူထဲမှာတုံထားတဲ့ကျွန်တော်တို့ဒီ plat တို့ character တို့ဆိုလည်း quality ကောင်းတယ်ဗျနောက်တစ်ခုက piston size ကလည်း size ပြီးကိုက်ပြီးဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့ရုံအဆွဲအားလည်းလုံးဝမကောင်းမှစိတ်ပူစရာမလိုအဓိကအသားချက်ကတော့သူကလီဘာကိုင်းကဘဲနှုတ်တီးလီဘာကိုင်းဖြစ်ပြီးတော့ကျွန်တော်တို့ဒီဝင်ရိုးရဲ့ size ကလည်းကျွန်တော် 28 mm ကိုလုံးဝ size ပြီးကိုက်ပြီးပါပြီးတော့လို့ရှိရင်အတွင်းဝင်ရိုးနဲ့အပြင်ဝင်ရိုးကိုလည်းကျွန်တော် rubber boot 6ချက်နဲ့ချုပ်ထားတယ်ဓာတ်ကောင်းကလည်းလုံးဝတောင့်တောင့်တင်းထူထူထဲထဲရှိတယ်ဗျလုံးဝမိုက်ပါတယ်ဖြတ်အားကိုတစ်ချက်ရှိုးကြည့်လိုက်ပါနော်အယောင်လေးကလည်းဈေးရောင်လေးဆိုတော့ဖြတ်ရင်ဖြတ်ဖက်ရှင်ချာချာဖြတ်လို့ရတယ်လို့တောင်ပြောလို့ရတယ်ဗျကဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့စာကားကျွန်တော်တို့ GK35 မြေဖြတ်ဆက်ကလေးကိုဝယ်ယူခြင်းနဲ့ဆိုရင်တော့တက်ကူမြောက်ကောက်ကိုကြော်လန့်ခဲ့ဖို့ဖိတ်ခေါ်အပ်ပါတယ်ခင်ဗျ